အားလုံးပဲမင်္ဂလာပါဒီနေ့တော့ compound data types တွေကဒုတိယနှစ်မျိုးဖြစ်တဲ့ dictionary နဲ့ set ရဲ့အကြောင်းကိုပြောပြချင်ပါတယ်ပြီးခဲ့တဲ့သင်ခန်းစာမှာ tuple နဲ့ list ရဲ့အကြောင်းကိုပြောပြီးဖြစ်တယ်ဒီနေ့ကတော့ dictionary အကြောင်းကိုပြောပါမယ်အဲ့တော့ dictionary data types ကိုဒီ Python မှာဆိုလို့ရှိရင်အများကြီးအသုံးပြုပါတယ်အထူးသဖြင့် internet ကနေ data တွေကို web scrape လုပ်ပြီးတော့ issue တဲ့အခါမျိုးမှာရလာတဲ့ data type ဒီ dictionary နဲ့ပုံသဏ္ဍာန်တူတယ်ပေါ့နော် dictionary ကိုအခြေခံထားတယ်ဒါကြောင့်မလို့ dictionary data type အကြောင်းကိုနည်းနည်းလေ့လာကြည့်အောင်အဲ့တော့ dictionary ဆိုတဲ့နာမည်အတိုင်းပါပဲသူကဘလို့ပုံစံမျိုးလဲဆိုလို့ရှိရင်သူ့မှာ information နှစ်ခုရှိပါမယ်ပထမတစ်ခုက key ဖြစ်ပြီးတော့ဒုတိယတစ်ခုကသူ့ရဲ့ values ဖြစ်ပါမယ်အဲ့တော့ကိုယ့်ရဲ့ dictionary စာအုပ်ကိုပြန်ကြည့်မယ်ဆိုလို့ရှိရင်လေဥပမာ dictionary စာအုပ်မှာဆိုပါစို့เนาะငယ်ငယ်ကလေးကသိခဲ့ရတယ်ပေါ့ဆို BOK book ဆိုရင်သူကဒီစကားလုံးပေါ့ကိုရှာခြင်းတဲ့စကားလုံးသူရဲ့ net ဖွင့်ဆိုချက်ဆိုရင် book ဒီစာအုပ်နဲ့ညီမယ်ဒါမှမဟုတ်လို့ရှိရင် book ဒီဘာနဲ့လဲညီမလဲဆိုလို့ရှိရင် booking တင်တာမျိုးပေါ့နော်ကြိုပြီး reserve လုပ်ထားတာမျိုးအခန်းတစ်ခုကြိုပြီး booking တင်တာမျိုးဒါမျိုးမှဆိုလို့ရှိရင်သုံးလို့ရတယ်ပေါ့အဲ့တော့ book မှာသူရဲ့ဒီစကားလုံးလေးက book သူရဲ့ net အဓိပ္ပာယ်ဖွင့်ဆိုချက်ကြတော့တစ်ခုမှရှိနိုင်တယ်ပေါ့ဒီသဘောပါပဲအဲ့တော့ဒီ dictionary data type မှာဆိုလို့ရှိရင်လေ key ရဲ့ value ရဲ့လို့ရှိမယ်အဲ့တော့ key ကသူ့ရဲ့ဒီခုန example နဲ့ပြောရမယ်ဆိုလို့ရှိရင် key ကသူ့ရဲ့စကားလုံးပေါ့နော် value ကသူ့ရဲ့ native ပဲဖွင့်ဆိုချက်ဒီမှာဆိုရင် key နဲ့ value ကြားကိုပါတဲ့ရေးလေးရှိတယ်ဆိုရင် full column လေးနဲ့ separate ခွဲပြီးတော့ရေးလေးရှိတယ်ဥပမာဒီ example မှာကြည့်မယ်ဆိုရင် name ဒီ key ပေါ့မျိုးอ่ะပဲပေါ့နော်အဲ့တော့ name ပြီးရင် full column မျိုးอ่ะပဲဆိုတော့ key တွေဒီ unique ဖြစ်ရမယ်ဆိုတော့the book က name နှစ်ခုဒီ dictionary မှာရှိလို့မရဘူးဆိုတော့ dictionary စာအုပ်တွေကိုပြန်ကြည့်ရင်လည်းဒီလိုပဲလေနော် book ဆိုတဲ့စကားလုံးဒီသူ့မှာဒီဘက်ဖွင့်ဆိုချက်တော့အများကြီးရှိတယ်ဒါပေမဲ့ book ကတစ်ခုလည်းပဲ BOK book ပေါင်းပေါ်တာပဲဆိုတော့ဒီမှာလည်းအဲ့လိုပဲ key ဒီ unique ဖြစ်ရမယ်နော် key ဒီ unique ဖြစ်ရမယ် keys တွေဒီ string ဖြစ်လို့ရတယ် tuple ဖြစ်လို့ရတယ်သူတို့ဒီအမျိုးမျိုးဖြစ်လို့ရတယ်ပေါ့နော်ဒါပေမဲ့ values ကြတော့သူက more than one တစ်ခုထပ်ပို့ပြီးတော့ရှိနိုင်တယ်ဆိုတော့ဒီပေါ် name မျိုးဆိုတာရဲ့အောက်မှာ name others တွေလည်းရှိနိုင်တယ်ပေါ့နော် name မျိုးပြီးတော့လို့ရှိရင် name တစ်ခု name ဆိုတာရဲ့ key ရဲ့အောက်မှာ value တွေဒီမျိုးအပြင်တည်တာလည်းရှိနိုင်တယ်ဟလားဒါမှမဟုတ်လို့ရှိရင်တခြားနာမည်တွေလည်းရှိနိုင်တယ်ပေါ့နော်ဆိုတော့အဲ့ဒီလိုတခြားတစ်ခု more than one တစ်ခုထပ်ပို့ပြီးရှိခဲ့မယ်ဆိုရင်တော့ဒီ values တွေကို square bracket ပေါ့၄000နဲ့ list အနေနဲ့ထည့်ပေးရမယ်နော်ဒါလေးဒီပို့လို့ပါတယ်ဆိုတော့သူတို့ရေးတဲ့အခါမှာဆိုလို့ရှိရင် key value plus ရဲ့ဂျာရီမှာဆိုရင် comma နဲ့ခံလို့ရှိတယ်ဆိုတော့ဒီဥပမာကိုကြည့်ရင် my dictionary မှာ key value ပဲနှစ်ခုရှိတယ်ပထမတစ်ခုက name ရဲ့မျိုးရဲ့အတွက် age ရဲ့36ရဲ့အတွက်အဲ့တော့သူတို့ကို access လုပ်တဲ့အခါမှာဘယ်လို access လုပ်လဲဆိုတော့ dictionary မှာက key ကိုသုံးပြီး access လုပ်လို့ရှိတယ်ဥပမာ my dictionary ရော name လို့ညွှန်နေဆိုရင်သူဒီမှာဖြစ်တယ်ဆိုတော့မျိုးသုံးတယ်အဲ့တော့ dictionary မှာ index number မသုံးဘူး0 1 2 3ကိုမသုံးဘူး dictionary ကိုသုံးတဲ့အခါမှာဆိုလို့ရှိရင်သူတို့ဒီဘာကိုသုံးပြီးတော့အသုံးပြုတယ်လဲဆိုလို့ရှိရင် key ကို index နဲ့ထည့်ပြီးတော့သုံးပြီးရှိတယ်အဲ့ဒီမှာရှိတဲ့ keys အားလုံးကို access လုပ်ချင်တယ်ဆိုရင်တော့ dot keys ကိုသုံးပြီး access လုပ်လို့ရတယ်လို့ value အားလုံးကို access လုပ်ပြီးသုံးချင်တယ်ဆိုရင်တော့ dot values ကိုသုံးလို့ရတယ်နော်အဲ့ဒီလိုပဲဒီ key တစ်ခုက dictionary မှာရှိပြီးပြီလားမရှိပြီးပြီလားလို့သိချင်တယ်ဆိုရင်ဘယ်ဟာကိုသုံးလို့ရလဲဆိုတော့ keyword in ကိုသုံးလို့ရတယ် key in my dictionary နဲ့ရှာလိုက်မယ်ဆိုရင်ဒီ dictionary ထဲမှာ key ရှိနေပြီလားဆိုရင် true return ပြန်လာလိမ့်မယ်မဟုတ်ဘူးဆိုရင် false ကို return ပြန်လိမ့်မယ်ဟုတ်ပြီနော်အဲ့တော့dictionary တစ်ခုကိုဖန်တီးတဲ့အခါဥပမာတစ်ခုကြည့်အောင်ကိုကဒီ NLP ပေါ့နော် Natural Language Processing ကိုအလုပ်လုပ်တဲ့အတူပေါ့အလုပ်လုပ်တဲ့ဆိုလို့ရှိရင်ကိုကဒီ test ထဲမှာဆိုလို့ရှိရင်ဘယ်လိုစကားလုံးတွေကခဏပါတယ်လဲဆိုတော့သိချင်တယ်ပေါ့စကားပြောတဲ့ language မှာပဲဖြစ်ဖြစ်ဟဲ့လားဒါမှမဟုတ်လို့ရှိရင်စာရေးတာမှာပဲဖြစ်ဖြစ်အဲ့လို over use ဖြစ်နေသလားဒီစကားလုံးတစ်ခုကခက်သုံးသလားဒါမှမဟုတ်လို့ရှိရင် common names တွေကပါတယ်လေဒါမျိုးရှာချင်တယ်ဆိုပါဆိုရဲဆိုလို့ရှိရင်ကိုကဘာလုပ်လို့ရလဲဆိုရင်ဒီ dictionary နဲ့ဖန်တီးလို့ရတယ်ဖန်တီးလို့ရတယ်ဆိုဥပမာမျိုးဆိုတဲ့စကားလုံးကဒီ set array ထဲမှာဘယ်နှခေါက်ပါတယ်လဲပေါ့ဒါဆိုရင်မျိုးက key ဖြစ်သွားပြီးတော့ပါတဲ့ရေတော့ကောင်းတဲ့ကောင်က value ဖြစ်သွားမှာပေါ့အဲ့တော့ဒီ dictionary ထဲမှာဟလာဒီမျိုးဆိုတဲ့စကားလုံးပါပြီးသားလားမပါပြီးသားလားလို့သိချင်တဲ့အခါမှာဆိုလို့ရှိရင်တော့ in လို့သုံးပြီးစစ်ပါပေါ့
အဲ့လိုပဲဘယ်လိုအသစ်တွေထပ်ထပ်ပဲ key value pair တွေထပ်ထည့်ခြင်းလဲဆိုလို့ရှိရင်ခုန key ကိုindex အဖြစ်အသုံးပြုပြီးတော့เนาะ my dictionary.new key my dictionary of new key ထည့်လိုက်မယ်ဆိုရင်သူရဲ့ value နဲ့ candidate ကိုထည့်ပြီးတော့ assign လုပ်လို့ရပါတယ်เนาะအဲ့တော့အဲ့လိုပဲဒီရှိနေပြီးသားကောင်ကို delete လုပ်ချင်တယ်ဆိုလို့ရှိရင်လည်း del ကိုသုံးပြီးတော့ delete လုပ်လို့ရတယ် okay အဲ့တော့ဒါ dictionary နဲ့ပတ်သက်ပြီးတော့သိထားဖို့ချက်ဖြစ်ပါတယ်အဲ့တော့နောက်ထပ်တစ်ခုပြပြချင်တာကတော့ set ဖြစ်ပါတယ် set set ပေါ့နော် set ကကြတော့ဘာနဲ့သုံးလဲဆိုလို့ရှိရင် set ကလည်း dictionary နဲ့ပုံသဏ္ဍာန်နည်းနည်းတူတယ်ပေါ့နော်အဲ့တော့ set ကလည်းဘာနဲ့ရေးလေးရှိလဲဆိုတော့ curly bracket နဲ့ပဲရေးတာပဲသူကလည်းနော် curly bracket နဲ့ပဲရေးတယ်ဒါပေမဲ့ဒီတစ်ခါကျတော့ key pair တွေမရှိတော့ဘူးသူခုနအရှိက list တို့ tab တွေလို့ပဲ each element က comma နဲ့ခံပြီးတော့သွားတယ်ဒါ set ဒီ set မှာကြတော့ခုနက dictionary ရဲ့ key မှာ unique ဖြစ်တယ်လို့ပဲ duplication မရှိတယ်လို့ပဲ set မှာကြတော့ elements တွေက unique ဖြစ်တယ် duplicate ဖြစ်တဲ့တမျိုးမရှိဘူးအဲ့ဒီ elements တွေဒီ in order နဲ့လည်းမတွားဘူးဆိုတော့ပထမတစ်ခေါက်ကွန်ပျူတာတွေမှာတင်လိုက်တဲ့က no name age height 32.5 လို့တင်နေမယ်နောက်တစ်ခေါက်ကြာလို့ရှိရင်ကြတော့ random name height age 32.5 ဖြစ်နေဖြစ်တော့မှာသူ့ရဲ့ location ဒါကြောင့်မလို့သူတို့ကို index လုပ်လို့မရအောင်နော် index number 0 1 2 3နဲ့တွားပြီးတော့ access လုပ်လို့မရအောင်နောက်ဒီ set ထဲမှာရှိပြီးသား tab တွေကလည်းပြောင်းလို့မရအောင်ဒီဒါ set နဲ့ပတ်သက်တဲ့ rules တွေပေါ့ data type ကိုထားတဲ့အခါမှာရှိတယ်အဲ့တော့ဒီ set ထဲကို element အသစ်ထပ်ထည့်ခြင်းဆိုရင်ကြတော့ဘယ် method ကိုခေါ်ပြီးသုံးရလဲဆိုတော့ .att method ကိုခေါ်သုံးရတယ် delete လုပ်ချင်တဲ့အခါဆိုလို့ရှိရင်တော့ remove ကိုခေါ်ပြီးတော့သုံးနိုင်တယ်နော်dictionary မှာလိုပဲ set တွေလည်း in ကိုသုံးပြီးတော့ဒီ value တွေဒီ set ထဲမှာရှိနေလားမရှိဘူးလားဆိုတာကိုစစ်လို့ရတယ် set နဲ့ပတ်သက်တဲ့ဟာလေး right အဲ့တော့ set နှစ်ခုကိုပေါင်းမယ်နော် set နှစ်ခုပေါင်းမယ်ဆိုလို့ရှိရင် domain တွေကတင်ခဲ့မှုတဲ့ math symbol ကိုပြန်ကြည့်ရအောင်နော်ဒီမှာဆိုလို့ရှိရင် set 1နဲ့ set 2နဲ့ရှိတယ်အဲ့တော့ set 1နဲ့ set 2နဲ့ intersect ဖြစ်တဲ့ area ဒီသူတို့ရဲ့ common values တွေပေါ့နော် common values တွေရှာတာဥပမာဆိုလို့ရှိရင်ဒီ set 1ထဲမှာတမိုးလေးရှိတယ်ပေါ့5 6 8ရှိတယ် set 2ထဲမှာက9.5 6ရှိတယ်ဒါဆိုသူတို့ရဲ့ common value ဒီ5 6အဲ့ဒါကို intersection ရရှိလို့ရတယ်နော်အဲ့တော့ intersection ကို operation လုပ်ရှင်းတယ်ဆိုလို့ရှိရင် .intersection method ကိုသုံးပြုလို့ရတယ်လို့ and ပေါ့နော်ဒီ data and နဲ့လည်း symbol and နဲ့လည်းသုံးပြုလို့ရပါတယ်အဲ့ဒီလိုပဲဒီ element တွေ set 1မှာရော set 2မှာရောရှိသမျှ element တွေအကုန်ပေါင်းပြီးတော့သုံးနေတယ်ဆိုရင်တိစောက်ချင်တယ်ဆိုရင် union ကိုသုံးပြုလို့ရတယ် .union ပေါ့အဲ့တော့ဒီမှာတွေ့ပါလိမ့်မယ်နော် set နှစ်ခုပေါင်းလိုက်တဲ့အခါမျိုးမှာသူကduplicate value ကဘာလည်းမဖြစ်တော့နှစ်ခါမရေးဘူးဆိုတော့ဒီ common area တွေမှာရှိနေတဲ့ကဏ္ဍလေးတွေတစ်ခေါက်ပဲပေါ်လာမှာဖြစ်တယ်အဲ့လိုပဲဘာနဲ့တွားလို့ရလဲဆိုတော့ difference alright set 1နဲ့ set 2ကိုနှုတ်ချင်တယ်ဆိုရင် set 1 .difference နဲ့သုံးတယ် set 2နဲ့ set 1ကိုနှုတ်ချင် set 2 .difference ကိုသုံးရမယ် okay subset ကကြတော့ဒီ set ထဲမှာရှိနေတဲ့ term အားလုံးဒီနောက် set 2ထဲမှာရှိနေတဲ့ term အားလုံးဒီ set 1ရဲ့set 1ထဲမှာရှိနေသလားပေါ့နော်အဲ့ဒါဆိုလို့ရှိရင်ဘာနဲ့သုံးလို့ရလဲဆိုတော့ subset function ကိုသုံးလို့ရတယ် a subset ကိုသုံးလို့ရပါတယ်နော်ဒါက set နဲ့ပတ်သက်တဲ့ operation လေးဖြစ်ပါတယ် okay အော် data type တွေနဲ့ပတ်သက်ပြီးတော့ခြုံပြောရမယ်ဆိုလို့ရှိရင်10မျိုးပေါ့နော်ဒီ10မျိုးကသိထားတဲ့ပါတော့မှာအဲ့တော့ basic အခြေခံတွေကတော့ integer float string boolean ပေါ့နော်ဒါရှင်းတယ် integer ဆိုရင် game တွေကိုပြောတာ float ဆို decimal number တွေကိုပြောတာ string နော် alphabet တွေ character တွေအဲ့တော့ဒီမှာကောင်းတာကဒီ string နဲ့ character ကိုပြတ်ခွဲစရာမလိုဘူး Python မှာကျတော့အားလုံးကို string တွေနဲ့သတ်မှတ်ပြီးတော့သုံးလို့ရတယ်နောက်တစ်ခုက boolean ပေါ့ true false တွေရှိမယ်compound data type နဲ့ပတ်သက်ပြီးတော့ပြောရမှာက၄ခုရှိတယ် tuples ရဲ့ list ရဲ့ dictionary ရဲ့ set ရဲ့နော်အဲ့တော့ဒီ data science PR တူတွေဆိုလို့ရှိရင်တော့အများစုအသုံးပြုကြမှာ list နဲ့ dictionary ကိုအသုံးပြုပါလိမ့်မယ်နော်ဒီ၄ခုရှိတယ် tuple list dictionary set မှာဒီtuple ရဲ့ list ရဲ့ set ရဲ့ကသူက element တစ်ခုပဲနော်သူထဲမှာရှိနေတဲ့ကောင်တွေက element တွေရှိတယ် dictionary မှာကျတော့သူရဲ့ one element မှာဘာနဲ့ရှိလဲဆိုတော့ key နဲ့ index နဲ့ရှိတယ်ဒါလေးသိထားရေးလောက်ပါပါတယ်အဲ့တော့ဒီ data type တွေနဲ့ပတ်သက်ပြီးတော့တွားတဲ့အခါမှာဆိုလို့ရှိရင်programming ကိုလေ့လာတဲ့အခါမှာဆိုလို့ရှိရင်သိထားတဲ့ data type တွေကိုနားလည်ထားတဲ့
ဒါမှသာလျှင်ဒီနောက်သင်ခန်းစာတွေကိုလုပ်တဲ့အခါမှာဆိုလို့ရှိရင်ကိုကတင့်တော်တဲ့ data type ကိုအသုံးပြုနိုင်မှာဖြစ်တယ်။တန်ဖိုးတွေကိုချက်ပြီး list မှာထည့်ပါလား table မှာထည့်ပါလားဒါ dictionary အနေနဲ့သိမ်းပါလားစသဖြင့်ပေါ့နော်။အဲ့တော့ဒါတွေကိုသိထားဖို့လိုအပ်ပါတယ်။အဲ့တော့ဒီ data type နဲ့ပတ်သက်ပြီးတော့သင်ခန်းစာကဒီလောက်ပါပဲ data type နဲ့ပတ်သက်ပြီးတော့ထပ်ပြီးတော့အပေါ်လေ့ကျင့်ဉာဏ်တွေလုပ်ချင်တယ်ဆိုလို့ရှိရင်တော့ comment မှာဒီ exercise တွေကိုပေးထားပါမယ်အဲ့ဒီ exercise တွေကိုဝင်ရောက်ကြည့်ရှုပြီးတော့မှလုပ်လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်အဲ့တော့ဒီဗီဒီယိုတွေကိုအသစ်တင်လိုက်တိုင်း message လိုချင်တယ် update ရချင်တယ်ဆိုလို့ရှိရင်တော့ YouTube channel လေးကို subscribe လုပ်ထားပေးဖို့လိုပါတယ်အဲ့တော့ channel ကို subscribe လုပ်ထားပေးဖို့တိုက်တွန်းချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်